ပြည့်ဖြာခင်နာမော်ချီးမွမ်းပါတယ်ဖြာခင်တာရေးပုံကြီးပါစေအာမင်အာမင်အာမင်အနောက်မှာရှိတဲ့သူတွေယေရှုရဲ့နာမည်လေးတစ်စိတ်လောက်တစ်စိတ်ဝင်နှစ်စိတ်သုံးစိတ်လောက်ဒုလာပေးကြပါလို့ဒီကနေပြီးတော့ဖြာခင်နာမော်သူတို့ကအားရပါချီးမွမ်းကြရအောင်เนาะကျွန်တော်တို့ဖြာခင်ကိုချီးမွမ်းဖို့ရန်အတွက်အလွန်စံတရှိတယ်ဆိုတော့ကျွန်တော်သိတယ်အဲ့တော့ကြောင့်ကျွန်တော်အားလုံးမတက်ရက်ပြီးတော့ဖြာခင်နာမ
ဝိညာဉ်တော်မိတော်လောင်းတဲ့ခါမှာအေးစီရက်လို့မရဘူးဖြစ်တယ်ကလည်းခုံလည်းလှောက်ရှာလည်းဖြတ်ကိုချီးမွမ်းမှာဖြစ်တယ်အာမင်နာမတော်ချီးမွမ်းဆိုချီးတဲ့ဖြတ်ခင်နာမတော်ဆက်လိုက်ချီးမွမ်းကြရအောင် Woo! Oh
Me go pray by you.
ပါပြခင်ကြီးမြတ်တော်မူသောဖျားကောင်းမြတ်တော်မူသောဖျားနာမတော်ချီးမြှောက်ကြပါ၏ဖာနေလိုချင်တာတွေအိုးယေရှုခရစ်နဲ့အရာအလုံးစုံပြည့်စုံသောခရစ်တော်ဖျားနာမတော်ချီးမြှောက်ကြပါ၏ဖာမနာကြံကြည်များနာမနာဝရောပဲနဲ့ကျမ်းမာခြင်းပကတိဖြစ်ခိုင်းနာမဖြစ်တော်မူပါဖြစ်တဲ့နာမတော်ချီးမြှောက်ကြပါ၏ကိုရှင်လေးပုံကြည့်တော်မူသောဖျားပင်တကာဘုရင်အရှင်တကာဖြစ်ရှင်တန်ရှင်သောဖျားခရစ်နာမတော်ချီးမြှောက်